တင်ဆက်ပေးခြင်းနဲ့ International Sailing News ကဏ္ဍမှာဆိုရင်ခွဲမရအောင်ရုပ်ချင်းဆင်တူတဲ့ကဘာကျော်အမှုပညာရှင်တွေကြောင့်ကိုတင်ဆက်ပေးပါမယ်။နံပါတ်2မရှာလူတူမရှာဆိုတဲ့အဖြစ်ကကဘာကျော်အမှုပညာရှင်တွေကြားမှာလည်းရှိပါတယ်။ဟောလိဝုဒ်နဲ့ကမ္ဘာအမှုပညာလောကမှာအမှုပညာလောက်ကိုင်သူချင်းအမည်တူနေကြသလိုအမည်ကွဲပြီးတော့လူချင်းတူနေတဲ့သူတွေလည်းအများကြီးရှိပါတယ်။တမိသားစုတွေကမွေးဖွားလာခြင်းမဟုတ်ဘူးဆိုပေမဲ့ခွဲမရအောင်တူပြီးတော့ပြိသက်တွေလူချင်းမှားစင်နိုင်တဲ့အထိရုပ်ချင်းဆင်တူကြတဲ့အမှုပညာရှင်တွေအများပြားရှိပါတယ်။နေပယ်အသီးသီးမှလည်းအောင်မြင်မှုကိုစီရနေကြပြီးတော့သူတို့ကိုယ်တိုင်ကလည်းသူတို့တွေနဲ့ရုပ်ချင်းဆင်တူကြတဲ့အမှုပညာရှင်အချင်းချင်းရှိနေတာကိုအံ့အားသင့်လောက်အောင်သတိပြုမိကြတဲ့သူတွေလည်းဖြစ်ပါတယ်။ဒီလိုဆိုရင်အမှုပညာလောကမှာခွဲမရအောင်တူနေတဲ့ကဘာကျော်အမှုပညာရှင်တွေကြောင့်ကိုတင်ဆက်ပေးလိုက်ပါရစေ။ Daniel Radcliffe နဲ့ Elijah Wood ကဘာကျော် Harry Potter ရုပ်ရှင်နဲ့နာမည်ကြီး Hollywood ဇာတ်ကား Lord of the Rings တွေကမင်းသားတွေဖြစ်ကြတဲ့ Daniel Radcliffe နဲ့ Elijah Wood တို့ကရုပ်ချင်းစင်တူလုံးလို့ပြိသက်တွေတင်မဟုတ်ဘဲနဲ့အမှုပညာလောကကလှုပ်ဖော်ကိုင်ဖက်တွေကပါလူချင်းမှားကြပါရစေ။ကိုနဲ့အင်တာဗျူးမေးမြန်းချက်တစ်ခုမှာဆိုရင်မင်းသားအလီဂျာဝုဒ်ကဒီလိုမျိုးရုပ်ချင်းဆင်တူတဲ့မင်းသားနှစ်ယောက်ရဲ့အကြောင်းကိုမေးမြန်းတဲ့အခါမှာအမွာလို့တော့အထင်မှားရလောက်ပေမဲ့သွေးသားတော်ဆက်ခြင်းနည်းနည်းလေးတော့မရှိဘူးလို့ဖြေကြားခဲ့ပါတယ်။ဒါအပြင်ဂျပန်ခီးစဉ်သွားရောက်တုန်းကလည်းဝုဒ်နဲ့လူချင်းမှားခံရခဲ့တဲ့အကြောင်းကိုဟယ်ရီပေါ်တာမင်းသားကျော့ဒန်နီယယ်ကသူ့အတွက်ရေးစရာအတွေ့အကြုံကိုမျှဝေခဲ့ပူပါတယ်။ဝုဒ်ရဲ့ဓာတ်ပုံမှာကပ်ပြားတွေကိုထောင်ပြီးတော့သူ့ကိုအားပေးကြတဲ့ပြိသက်တွေကိုသူကမင်းသားဝုဒ်မဟုတ်ကြောင်းနဲ့ဟယ်ရီပေါ်တာဇာတ်လမ်းထဲကမင်းသားဒန်နီယယ်တာဖြစ်တယ်ဆိုတဲ့အကြောင်းကိုရှင်းပြခဲ့ရပါတယ်။ဒီလိုမျိုးမကြာခဏဆိုသလိုပဲလူချင်းမှားခံရတဲ့အတွေ့အကြုံတွေကိုလည်းမင်းသားဒန်နီယယ်ကပြောပြခဲ့ပါတယ်။တေလာလောက်နာနဲ့ခရစ်စန်ဖရီးစ်နာမည်ကျော်အကစားသမားခရစ်စန်ဖရီးစ်က2011ခုနှစ်မှာနာမည်ကြီးမော်ဒယ်ကင်ကာရာရှီယန်နဲ့လက်ထပ်ထိမ်းမြခဲ့ပြီးရဲ့နောက်သူတို့နှစ်ယောက်ကိုလူတွေပို့ပြီးတော့တတိထားမိစေပါတယ်။ဒါပေမဲ့အဲ့ဒီအချိန်တော့ကခရစ်ကိုနာမည်ကြီးရုပ်ရှင် Twilight ဇာတ်ကားထဲကမင်းသားတေလာနဲ့ရုပ်ချင်းဆင်တူတယ်လို့ဘယ်သူကမှမပြောခဲ့ပါဘူး။ဒါပေမဲ့ဇနီးတဲ့ဖြစ်ခဲ့ပြီးတော့အချိန်တိုလေးအတွင်းမှာပဲကွာရှင်းပြဆဲခဲ့တဲ့ Kim Kardashian နဲ့အင်တာဗျူးမင်းမြတ်ချက်တစ်ခုမှာတော့ခရစ်ကမင်းသားတေလာနဲ့ရုပ်ချင်းချွတ်ဆုတ်တူနေတယ်ဆိုတဲ့အကြောင်းကိုဖြေကြားခဲ့ပါတယ်။အသားအရောင်၊စပင်အမဲရောင်နဲ့တလင်းကြောက်ရောင်မျက်လုံး၊ဖြူပွေးညင်ညာတဲ့သွားတွေအစာရှိသဖြင့်အစိတ်အပိုင်းတွေအလုံးကနှစ်ယောက်စလုံးမှာခွဲမရအောင်ချွတ်ဆုတ်တူနေတာပဲဖြစ်ပါတယ်။ Sorry Sad Channel နဲ့ Katy Perry ဒီအမတွေလားမေးယူရလားအောင်ရုပ်ချင်းခွဲမရအောင်တူနေတဲ့အဆိုတော် Katy Perry နဲ့ American မင်းသမီး Sorry တို့ပဲဖြစ်ပါတယ်။ဟုတ်ပါတယ်။တကယ်လဲခွဲမရအောင်ရုပ်ချင်းဆင်နူနေကြတဲ့အမှုပညာညီအမတွေဖြစ်ကြပါတယ်။ဆက်ထနယ်ကိုအင်တာဗျူးမေးမြန်းခြင်းတစ်ခုမှာသူမကဒီလိုမျိုးရုပ်ချင်းဆင်နွှင်နေတာကသူမအတွက်အနှဲငယ်စိတ်ပြတ်ဖို့ကောင်းပြီးတော့သူမတို့နှစ်ဦးသားရဲ့ရုပ်ကလည်းတကယ်လဲဆင်နွှင်နေတယ်လို့သူမကရီမောပြီးဖြေကြားခဲ့ပါတယ်။ဒါအပြင်ဆက်ချန်နယ်နဲ့ Katy Perry တို့နှစ်ဦးသားရဲ့ဆင်နွှင်တဲ့ရုပ်ရည်နဲ့ပတ်သက်ပြီးတော့နှစ်ဦးသားကစိုးရိမ်စရာတနည်းလေးတွေလည်းရှိခဲ့ဘူးတယ်လို့သိရပါတယ်။2009ခုနှစ်အချိန်တော့က Katy Perry မအောင်မြင်ခဲ့ကာလတုန်းကဆိုရင်အမေရိကန်မင်းသမီးဇာတ်ချန်နယ်ကဆိုတော့ကသူမရဲ့ရုပ်ရည်နဲ့ဆင်နူလာကိုအသုံးချပြီးတော့အောင်မြင်လာတာကိုကြိုးပမ်းနေတယ်လို့တန်ညာစိတ်နဲ့ဆွေရင်စိတ်တွေလည်းဖြစ်ခဲ့ပူပါတယ်။ဒါပေမဲ့အဆိုတော် Katy Perry ကလည်းသူမရဲ့ကိုယ်ပိုင်စတိုင်ကိုယ်ပိုင်အမှုပညာနဲ့အောင်မြင်လာခဲ့လို့ဒီလိုမျိုးဆွေရင်ပူပန်မှုတွေရောကြခဲ့ပြီးတော့နှစ်ဦးကြားကဆက်ဆံရေးကအဆင်ပြေတဲ့အနေအထားမှာရှိခဲ့ကြတာဖြစ်ပါတယ်။ Bella Hadid နဲ့ Jennifer Lawrence ဟန်ကာကိမင်းသမီးဂျန်နီဖာကထိတ်တန်းကအောင်မြင်ကြတာနေတဲ့အမှုပညာရှင်တယောက်ဖြစ်တယ်လို့နာမည်ကျော်မော်ဒယ်မာလေးဘယ်လာဟက်ဒစ်ကလည်းဗီတိုရီယာစီးကရက်စ်မှာဝင်ငွေကောင်းအောင်မြင်တဲ့မော်ဒယ်တယောက်ဖြစ်ပါတယ်။အသက်အရွယ်အပြင်အနေငယ်ကွာခြားပြီးတော့အမှုပညာလုပ်ငန်းလုပ်ကြရမှာလဲကွဲပြားတဲ့သူမတို့နှစ်ယောက်သားကရုတ်တရက်ကြည့်လိုက်ရင်ညီအစ်မတွေလားသွေးသားချင်းနှီးချက်သလားလို့ထင်ရစေပါတယ်။မျက်နှာကြားနဲ့မျက်နှာပုံမှန်သဏ္ဍာန်ဆင်လူနေကြတာကိုလည်းသတိထားမိမိကြပါပါ။လေလာကသူမနဲ့မင်းသမီးဂျန်နီဖာလော်ရန့်စ်တို့အံအားသင့်စရာကောင်းလောက်အောင်ကိုရုပ်ချင်းဆင်လူနေတဲ့အကြောင်းကိုအင်တာဗျူးမေးမြန်းခြင်းတစ်ခုမှဖြေကြားခဲ့ပြပါရယ်။ဂျိုဆက်စ်ကာရန်လီဗီယပ်စ်နဲ့ဟစ်လီကာ။ဟစ်လီကာနဲ့ဂျိုဆက်စ်ကာရန်တို့နှစ်ယောက်ကရုပ်ချင်းဆင်လူနေကြတာကိုသူတို့နှစ်ဦးအတူတူဆောင်ခဲ့ကြတဲ့ Ten Things I Hate About You ဆိုတဲ့ဇာတ်ကားမှာပရိသတ်တွေကသတိထားမိကြပါပါ။ရုပ်ချင်းစင်လူလွန်ကြပေမဲ့မင်းသားနှစ်လက်စလုံးကတယောက်စီတမိသားစုတည်းကဖြစ်ပါတယ်။အော်စကာဆုရဇာတ်ကား The Dark Knight မှာပါဝင်သရုပ်ဆောင်ခဲ့တဲ့လီကာက2008ခုနှစ်မှာသူ့ရဲ့ One Night Jigway ဖွယ်သေဆုံးတဲ့သတင်းကြားရပြီးရဲ့နောက် The Dark Knight Rises မှာဂါရန်ကပါဝင်သရုပ်ဆောင်လာခဲ့ပါတယ်။အဲ့ဒီမှာပဲဂျိုးဆက်နဲ့လီကာတို့ကိုလူမာချင်းနဲ့ပြိတ္တအထင်မှားကျွနဲ့ရှိလာခဲ့တာဖြစ်ပါတယ်။